န္တလေးတိုင်းတွင်မှာမင်းဝင်မင်းစားနဲ့ပြည်တော်ဝင်ရေရာခြေဖို့ပြင်ဆင်နေတဲ့အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်တဲခိုရာလဘခဌာနချုပ်တဲ့ကိုတော်လိုင်းအင်အားစုတွေကဆွတ်တိုက်လုံးလက်ဆောင်တွေနဲ့အောင်မြင်စွာပြစ်ခတ်တက်ခိုက်လိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီနေ့ဇန်နဝါရီလ29ရက်နေ့အစောပိုင်း4:30မိနစ်ချိန်မှာ Great Warrior for Myanmar BWN ရဲ့ဦးဆောင်စီစဉ်မှုနဲ့အတူမဟာမိတ်အဖွဲ့တွေဖြစ်တဲ့ NMD PDF ချဲရုမန္တလေးနဲ့ Infinity အညာအဖွဲ့တို့ပူးပေါင်းပြီးမန္တလေးအလဲပိုင်းတိုင်းစစ်ဌာနချုပ်လဘခကိုတရက်ခုံမမဆွတ်တိုက်တုံး9လုံးနဲ့ပြစ်ခတ်တက်ခိုက်ခဲ့ပါတယ်။အဲဒီတက်ခိုက်မှုဟာ BWN ရဲ့အကြိမ်90ရောက် mission ဖြစ်ပြီးပြစ်ခတ်လိုက်တဲ့ဒုံးသီးတွေက3လုံးဟာလဘခအတွင်းကိုတဲတဲမမကြားရောက်ပောက်ကွဲခဲ့တယ်လို့လဘခတိုင်းမှုရဲ့နေအိမ်ကိုထိမှန်မှုလည်းရှိခဲ့တယ်လို့ကနဦးသိရှိထားပါတယ်။အာရစ်စစ်ကောင်းဆောင်မင်းအောင်လှိုင်ကမန္တလေးမှာအတူရောင်ရွက်ကောက်ပွဲမဲုံတွေကိုလိုက်လံကြည့်ရှုပြီးနောက်ဗေဒင်ကင်းကန်းရပြည်တော်ဝင်ရေရာခြေဖို့အတွက်လဘခတွေမှာကိတ္တတဲခိုနေချိန်မှာခုလိုတိုက်ခိုက်ခံရတာပါ။တရင်ရင်းမြစ်တွေရဲ့အဆိုအရစစ်ကောင်းဆောင်ဟာဒီနေ့နနက်4:42မိနစ်မှာမင်းဝင်မင်းစားတွေဝစ်စင်ပြီးနန်းတော်ဝင်မင်္ဂလာတရားကနေရေရာခြေဖို့အတွက်ပြင်ဆင်ထားတာပါ။ဒါပေမဲ့ရေရာခြေဖို့17မိနစ်အလိုမှာတော်လိုင်းအဖွဲ့တွေကတရင်တီးကြတဲ့ညာရင်းချင်းစီစဉ်ပြီးချော့တိုက်ဒိုးတွေနဲ့အရင်ဦးအောင်လက်ဦးမှုယူတိုက်ခတ်ခဲ့တာဖြစ်ပါတယ်။ဒီတိုက်ခိုက်မှုကြောင့်အာဏာသိမ်းစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုခြေအနေကိုတော်လိုင်းအဖွဲ့တွေကဆက်လက်စုံစမ်းနေဆဲဖြစ်ပြီးရရှိလာတဲ့နောက်ဆက်တွဲသတင်းတွေကိုဆက်လက်ထုတ်ပြန်ပေးသွားမယ်လို့ BWN ကဆိုပါတယ်။